ရခိုင်ပြည်ကိုအခြေပြုတ်တိုက်ခိုက်ခဲ့တဲ့မုခါမုံတိုင်းကြောင့်ပင်လယ်ဆားငယ်ရေဝင်ရောက်ခဲ့တဲ့မြို့တွေကလေယာစဘာခင်းတွေဟာစဘာရဲ့ယာတီမှာအရင်နှစ်ထက်အထွတ်နှုန်း80ရာခိုင်နှုန်းထက်မနည်းရောကျသွားခဲ့တယ်လို့တောင်တူလယ်သမားတွေကပြောပါတယ်။2023ခုနှစ်မိုးစဘာရိတ်ကာလဟာအရင်နှစ်ထက်စဘာအထွတ်နှုန်းကျဆင်းသွားတယ်လို့ရတိတောင်မြို့နယ်အလဲချောင်းကျေးရွာလယ်သမားတအူးကပြောပါတယ်။ရတိတောင်မြို့နယ်ထဲကလေဓမာအများစုရဲ့တအေကသင်90ခန့်ထွက်ရှိတဲ့လေယာရီဟာ2023ခုနှစ်အောက်တိုဘာလနိုဝင်ဘာလစပိုင်းရဲ့အချိန်မှာတအေကစေတင်းတောင်မရကြဘူးလို့ရတိတောင်မြို့နယ်ထဲကတောင်တူလေဓမာသမကဒုဥက္ကဋ္ဌကပြောပါရယ်ရတိတောင်မြို့နယ်ရှိမယူမြက်ကန်အရှိဖက်အနောက်ဖက်ချမ်းရှိကျေးရွာတွေရတိတောင်မြို့အနီးဝင်းကျင်ကကျေးရွာတွေကလေယာရီအလုံးနီးပါးပင်လယ်ဆိုင်ငယ်ရေဝင်ရောက်မှုရှိခဲ့တယ်လို့တောင်သူတွေကပြောပါတယ်လေယာမြေတွေထဲကိုစားငတ်ရည်ဝင်တဲ့အခါမြေကြီးထဲမှာစားတက်တွေကနေရာယူသွားတာကြောင့်စိုက်ပျိုးပင်တွေဟာအာဟာရကိုကောင်းကောင်းမစုပ်ယူနိုင်တဲ့အတွက်အခုလိုအထွတ်နှုန်းတွေကျသွားတာဖြစ်တယ်လို့ပညာရှင်တချို့ကပြောပါတယ်စားငတ်ရည်မဝင်တဲ့ဒေသတွေကလေယာအနှဲငယ်ခန့်တာစဘာအထွတ်နှုန်းကျဆင်းမှုမရှိခဲ့ဘူးလို့ရတိတောင်မြို့နယ်တောင်သူလေဓမာသမဂ္ဂဒုဥက္ကဋ္ဌကပြောပါတယ်ရခိုင်ပြည်လုံးဆိုင်ရာတောင်သူလေဓမာသမဂ္ဂကကောက်ခံထားတဲ့စစ်တမ်းအရရခိုင်ပြည်ထဲမှာ2019-2020မှာမိုးစဘာစိုက်ပျိုးအေက8တိန်ခွဲနီးပါးရှိခဲ့ရာ2023မိုးခါမုန်တိုင်းကြောင့်လယ်မြေအေက3သိန်းကျော်မှာမစိုက်ပျိုးနိုင်ခဲ့ဘူးလို့ဆိုပါတယ်